Okay, so ကျွန်တော် part 2 လေးကိုပြန်စရအောင် ကျွန်တော်ဒီ ပုံ လေးကို ဒီဘက် เนาะ ကျွန်တော်ရဲ့ design မှာ ဖြန့်ညက် ကတ်လုပ်ပြီးလာ ထည့်မယ် เนาะ ဆိုတော့ ကျွန်တော် သူ့ကို ဖြန့်ညက် ကတ်လုပ်ဖို့အတွက် ဒီ select ထဲက color range ကို အသုံးပြီးတော့မှ ဖြန့်ညက် ကတ်လုပ်မယ် เนาะ ဆိုတော့ color range ကို တစ်ချက်လောက်ယူထားလိုက်မယ် Okay, ပြီးတော့ရင် ကျွန်တော် ပထမအဦးဆုံးဒီ background ကိုပဲအရင် select မှတ်လိုက်မယ် เนาะ background select မှတ်ပြီးတော့မှပဲเนาะ ကျွန်တော်တို့ invert เนาะ convert ပြန်လုပ်လိုက်ပြီးတော့မှကျွန်တော်သွားလိုက်မယ်เนาะ ဆိုတော့ okay ဆိုတော့ ကျွန်တော်ဒီအဖြူရောင်လေးကို click တစ်ချက်နှိပ်လိုက်မယ် เนาะ အဲ့ဆိုရင် အဖြူရောင်လေးကို select မှတ်သွားပြီ ပြီးတော့ရင် ဒီမှာ icon လေးမှာ เนาะ သုံးခုရှိရရွရွ plus minus ပါ เนาะ အဲ့တော့ plus လေးကို တစ်ချက်ယူလိုက်မယ် ပြီးရင် ဒီ gray color ကိုပါ တစ်ချက်ထောက်လိုက် အဲ့ဆိုရင် gray ရဲ့အဖြူရည်ကို तू က select မှတ်သွားတယ် เนาะ ဆိုတော့ channel ဒီအပြာရည် red တွေကို तू select မှတ်ပို့ เนาะ ဆိုတော့ simple ဆိုရင် okay နေလိုက် เนาะ ပြီးတော့ရင် ကျွန်တော်တို့ အခု လောလောဆယ် ကျွန်တော် select မှတ်လိုက်တာ ဒီ background ကို select မှတ်လိုက်တာ ဒါပေမဲ့ ကျွန်တော် လုပ်ချင်တာက ဒီ blue ကို လုပ်ချင်တာ အဲ့ဒီ အတွက်ကြောင့် ကျွန်တော်တို့ ဒီ selection ကို ပြောင်းပြန် လုပ်လိုက်မယ် เนาะ ဒီ select ထဲက invert ပို့ เนาะ အဲ့ဒါလေးကို တစ်ချက်လောက် နေလိုက် အဲ့ဆိုရင် selection က blue ပုံမှာပဲရောက်သွားမယ် เนาะ ပြီးတော့ကျွန်တော်ဒီမှာ နည်းနည်း ထပ်ပြီးတော့ပြင်စာရှိရနော် အဲ့ဒါတွေကိုကျွန်တော်ဒီ quick selection 2 ကိုအသုံးပြုပြီးတော့မှနော် plus လေးကိုယူထားမယ် ပြီးရင် zoom နည်းနည်း ချိန်လိုက်နော် ပြီးရင်ဒီ quick selection 2 ရဲ့ brush size ကိုလည်း နည်းနည်းလေး ချိန်လိုက် ပြီးရင် ဒါလေးတွေကိုပြန်ပေါင်းထည့်လိုက်မယ်နော် ဒီ selection လေးကြာနေတဲ့ဟာလေးကိုပြန်ပေါင်းထည့်လိုက်မယ် okay ဒါလေးပြန်ပေါင်းလိုက်မယ် ဒီ brush size ကိုနည်းနည်းတည်လိုက်နော် ပြီးရင် okay ဒီနားလေးမှာနည်းနည်းလေးထပ်ပေါင်းလိုက်နော် ဆိုတော့ကျွန်တော်ဒီမှာနည်းနည်းလေးပုံလွှားလိုက်ဆိုရင် order key ကိုဖြည့်ပြီးတော့မှပြန်နှုတ်လိုက်နော် order key ဖြည့်လိုက်တော့အနှုတ်ဖြစ်သွားတာပေါ့နော် session ကိုပြန်နှုတ်တာပေါ့ okay ဆိုတော့ကျွန်တော်အဆင်ပြေပြီဆိုရင်သူ့ကိုလည်းကျွန်တော် select mask ကိုယူပြီးတော့မှအဲ့ထဲမှာဒီသူ့ရဲ့ another လေးတွေဒီတိုင်းတော့သုံးတိမဖြစ်အောင် smooth နည်းနည်း လုပ်ပေးလိုက်မယ်နော် okay smooth ပဲလုပ်ပေးလိုက်နော် ပြီးရင် shape edge ပေါ့နော် အဲ့လေးကိုတစ်ချက်လောက် minus 13 လောက်လုပ်ပေးလိုက် okay အော်ပြီနော် အဲ့ဆိုရင်ဒီမှာ select layer new layer ပေါ့နော် အဲ့ပြီးရင် okay နေလိုက် ပြီးရင်ကျွန်တော်တို့ sorry အဲ့ဒါထုတ်လိုက်မယ်နော် ပြီးရင် move to ယူပြီးတော့မှဒီပုံကိုဒီဘက်မှာလာထည့်လိုက်မယ် okay ပြီးရင်ကျွန်တော်ဒီပုံကိုလည်း name ပေးထားလိုက်မယ်နော် ဆိုတော့ red blue ပေါ့ ID red DU blue ပြီးရင် right click convert to smart object ပေးထားလိုက်မယ် ပြီးရင် ကျွန်တော်ဒီပုံကိုနည်းနည်းလေးချိန်ကြည့်လိုက် ဆိုတော့ ဒီ blue ကအဲ့လောက်ကြီး sharp မဖြစ်သေးဘူး ဆိုတော့ blue ကိုနည်းနည်း ကျွန်တော် color ပြင်ကြည့်မယ် sharpness နည်းနည်းလေးပို့ပြီးတော့မှကောင်းအောင်ကျွန်တော်ပြင်ကြည့်မယ်နော် ဆိုတော့ သူ့ရဲ့ layer ကို select မှတ်ထား ပြီးရင် fader တွေက camera roll ကိုတစ်ချက်ယူထားလိုက်နော် okay ဆိုတော့ camera roll ဒီ box လေးပေါ်လာပြီဆိုရင် သူ့ကိုနည်းနည်းလေးချိန်လိုက်နော် ဒီ zoom နည်းနည်းချိန်လိုက်မယ်နော် control plus ဆိုလည်းရတယ်နော် okay နည်းနည်းလေးတစ်ချက် okay တလားလောက်ဆိုပါစို့နော် ပြီးရင် သူ့ကိုကျွန်တော် temperature နည်းနည်းလေးကစားကြည့်မယ် temperature ကျတော့သူက သူ့ရဲ့ color mode ကိုပို့ပြီး warm လုပ်ချင်တာလားဒါမှမဟုတ် cool လုပ်ချင်တာလားပေါ့နော် ဆိုတော့ဒီဘက်ဆိုရင်ဒါ cool ပေါ့နော် ဒီဘက်ဆိုရင် warm color ပေါ့နော် ဆိုတော့ကျွန်တော် cool ပဲနည်းနည်းသွားလိုက်မယ်နော် okay တလားလောက်သွားလိုက်မယ် တင့်ကိုနည်းနည်းကစားကြည့်လိုက် okay ပပားလေးပေါ့နော် အဲ့တော့ဆိုရင် ကျန်တဲ့ဟာတွေမလိုတော့နော် အဆင်ပြေပြီ ပြီးရင် ဒီဘက်မှာ sharpness ကို ဒီဘက် 55 လောက်ထားမယ် ပြီးရင် noise reduction ကို ပုံကိုကြည့်လိုက်ပါနော် ဆိုတော့ဒီလောက်လောက် 38 လောက်ထားလိုက်မယ် အဲ့ဒါဆိုရင် ကျွန်တော်အဆင်ပြေပြီ ဆိုပါစို့နော် အဲ့ဒါဆိုရင်ကျွန်တော် okay နှိပ်လိုက်မယ် ဟုတ်ပြီနော် ဆိုတော့ခုနက
color ten lily, general o dot dot and bounty yala, you know. Pido in the another lily go, deeper be so nego, nearly detention in mountain, you know. Erogeno, the effect I can leave with Napier ma. Coffee don't like, you know, coffee don't be the ma. To go, the clipping must you tap you may be in. Nearly mount be, you know. Okay, the lama with it. Pido in the color go, be a pong lame, you know. Color and nail it. Okay, and then you tell me being order delete it, pull it, no color. Okay, you do brush to pian you, a pew pian ta, being the person in the chubby your mark, pian pull it, no, the bet color. Okay, ก็ซะจริงๆเลยเนาะแล้วฉะนั้นเราอเซมบลีไปဆိုရင်ဒါလေးကိုกรุ๊ปတစ်ချက်ပွဲထားရယ်เนาะอ่าเรดบูป่ะเนาะอ่าอีดีเรดบูเรดบูပြီးဒီအောက်ကစာလေးတွေကျွန်တော်กรุ๊ปပွဲထားလိုက်မယ်เนาะတက်စ်ပေါ့เนาะทีပေါ့โอเคဒီ โอเคဆိုတော့ကျွန်တော်တို့ကျွန်တော်တို့ဒီပုံထဲအတိုင်းပဲဒီ electric လေးတွေเนาะဒီ lightning effect လေးတွေကိုကျွန်တော်တို့ပြန်လာထည့်မယ်เนาะဆိုတော့ ဖြတ်လိုက်မယ်ဒီ page ကိုโอเคပြီးရင်ကျွန်တော်ဒီ lightning effect ကို brush icon အနေနဲ့ဖန်တီးဖို့အတွက်ပထမဆုံးသူ့ကိုကျွန်တော် အနက်ရောက်ဆိုရင်ပို့ပြီးတော့မှပို့ပြီးနက်မယ်ပေါ့နော်โอเคပြီးရင်ဒါဒီဘက်ကဟာဆိုရင်ဒါအဖြူကိုပို့ပြီးတော့ဖြူအောင်လုပ်ပြရနော်โอเคနက်ရောက်ကိုနည်းနည်းလေးတင်ပေးလိုက်โอเคတလောက်လောက်ဆိုပါဆိုနော်ပြီးရင်โอเคနေလိုက်မယ်ပြီးရင်ကျွန်တော်လိုချင်တာကဒီအပေါ်နားလေးကဒီနေရာလေးပဲကျွန်တော် brush icon အနေနဲ့လိုချင်တာဒါတွေကိုမလိုချင်ဘူးဆိုတော့ဆက်ရှင်ပြီးလိုက်မယ်နော်ပင်တူးလေးနဲ့ ဟိုလိုချင်တဲ့ နေရာကိုပဲ selection ပြီးလိုက်ပါပြီးရင် control enter ပေါ့နော်အော် sorry control t ဆိုတော့ကျွန်တော် brush icon လုပ်တဲ့အခါမှာအနက်ရောင် color ကိုပဲသူက brush icon နေနဲ့ဖန်တီးပေးမှာနော်အဖြူရောင်ဆိုရင်သူက brush icon နေနဲ့ဖန်တီးမပေးဘူးဆိုတော့လက်ရှိ color ကိုကျွန်တော်ပြောင်းပြန်လုပ်လိုက်မယ်နော်ဆိုတော့ image တွေက adjustment invert ပေါ့နော်ဆိုတော့ invert လုပ်လိုက်ရင်အဖြူကအနက်ရောင်ဖြစ်မယ်အနက်ကအဖြူရောင်ဖြစ်သွားမယ်နော် ဆိုတော့ invert လုပ်လိုက်ပါ okay ပြီးတော့မှပဲကျွန်တော်တို့ selection ပြီးလိုက်ပါနော် okay control enter ပြီးရင် edit ထဲက define brush ပေါ့နော် အဲ့ဆိုရင်ဒီမှာကျွန်တော် lightning ပုံလေးရလာပြီနော် ဆိုတော့သူ့ကို lighthd ning lightning 01 ဆိုပြီးတော့နာမည်ပေးလိုက်ပါပြီးရင်ဒီ page ကို ဖြတ်လိုက်ပါနော် okay ပြီးရင်နောက်တစ်ပုံလောက်ထည့်မလားဆိုတော့ lightning 02 ကိုလာထည့်မယ် sorry okay ပြီးတော့ရင်ကျွန်တော်တို့ image tag က adjustment desaturate လုပ်ပြီးတော့မှ black and white ကျွန်တော်တို့ရလာမယ် ပြီးရင် image tag က adjustment level ကိုရွေးပြီးတော့မှ နက်ရောင်ကိုပိုနက်အောင်ကျွန်တော်လုပ်လိုက်မယ်နော် black ကိုပို black ဖြစ်အောင် okay တလောက်ပါနော် ပြီးရင် အဖြူကိုနည်းနည်းလေးပိုထင်းအောင် ဖြူပြီးရယ်နော် okay တလောက်ဆိုပါစို့ ပြီးရင် okay နေလိုက်ပါ ပြီးရင် color ကိုပြောင်းပြန်လုပ်လိုက်ပါနော် ဆိုတော့ image adjustment
invert ပါနော်ပြီးရင် pen tool ယူပြီးတော့ကိုလိုချင်တဲ့အပိုင်းကိုပဲ session ပြေးလိုက်ပါ flow ပဲယူမှာနော်ဒီအောက်ကဟာမယူ okay control enter edit define brush နော်ပြီးရင် now i g h t n i n g light link 02ဆိုပြီးတော့မှာပြေးလိုက်မယ် okay ဆိုတော့ကျွန်တော် brush icon လေးတွေရလာပြီဆိုတော့ဒါလေးကိုဖြတ်လိုက်မယ် okay ဆိုတော့ကျွန်တော် brush လေးကိုဖြည့်ကြည့်ပါနော်ဒါ layer တစ်ခေါ်လိုက်မယ်ပြီးရင် window တွေက brush နော်ဒီ setting လေးတွေကိုယူထားမယ် window တွေက brush setting ပါနော်ဒါကိုပါယူထားလိုက်မယ် okay ဆိုတော့ခုနကကျွန်တော်တို့လောက်ထားတဲ့ brush ကမှာနော် lighting 0102ဆိုပြီးတော့မှရလာတာဖြစ်ပါတယ်ဒီဘောဟာကြောကျွန်တော်အရင်တော့ကျွန်တော်စမ်းပြီးတော့မှဒီဇိုင်းဆွဲတဲ့ခါမှာအလုပ်ထားရတာပေါ့နော်ဖြတ်လိုက်လို့ရတယ်ပေါ်ဟာတယ် okay okay နော်ဒီနှစ်ခုပေါ့နော်ဆိုတော့ပထမဆုံးကျွန်တော် 01 02ကိုယူလိုက်မယ်ပြီးရင်ဒီ brush ရဲ့ setting ကိုကျွန်တော်ဒီညာဘက် flip လုပ်လိုက်မယ်နော်ဆိုတော့ဒီဘက်မှာ brush setting ပေါ်မှာဒီ flip x လေးကိုဒီချက်နေလဲအဲဆိုရင်ကျွန်တော်ဒီပညာပြောင်းသွားရယ်เนาะโอเคအပြီးဆိုရင် brush size ကိုနည်းနည်းလေးတေးလိုက်မယ်โอเคပြီးရင်သူ့ရဲ့ position ကို rotate နည်းနည်းလုပ်လိုက်မယ်เนาะโอเคဟုတ်ပြီเนาะဒီလိုလောက်ဆိုပါစို့ဒီဘက်မှာ color ကိုကျွန်တော်အဖြူကိုအပြာနုပါเนาะအဖြူတန်းတန်းလေးဆိုတော့အဖြူပဲထားလိုက်မယ်เนาะအဖြူပြီးရင်တစ်ချက်တော့ click တစ်ချက်နှိပ်ကြည့်လိုက်okay brush size ကိုကျွန်တော်နည်းနည်းလေးထပ်သေးလိုက်မယ်เนาะဆိုတော့ဒီလိုဆို400ရှိတယ်ဆိုတော့ကျွန်တော်တစ်ချက်လောက်သေးလိုက်မယ်ဆိုတော့300ပေါ့เนาะ300လောက်ထားလိုက်မယ် okay ဒီခုနကျွန်တော်တို့ဆွဲလိုက်တဲ့ brush ကို control z နဲ့ဖြတ်လိုက်မယ်เนาะပြီးရင်ဒီ brush size 300နဲ့တစ်ချက်လောက်ပြန် click တစ်ချက်နှိပ်လိုက်เนาะ okay ပြီးတော့ရင်ကျွန်တော်ဒါလေးကိုတစ်ချက်လောက်ခေါက်ထားလိုက်မယ်เนาะဒီတော့ရင်ကျွန်တော် layer အစ်ခေါ်ပြီးတော့မှနောက်ထပ်ပြန်ဖြည့်တယ်နော်ဒီ lightning effect လေးကိုပြန်ဆက်လိုက်ပါနော်ဆိုပါစို့ချက်တလောက်လောက်ထားလိုက်မယ် click တစ်ချက်နှိပ်လိုက်ပါ sorry control z color ကိုကျွန်တော်ပုံပြီးဖြူအောင်ထားလိုက်မယ်နော်အဖြူအပြည့်ထားလိုက်မယ် okay ပြီးရင်ပြန်ဆွဲ okay ပြီးရင်ကျွန်တော်ကေပတ်2ကိုယူမယ်နော် eraser 2ကိုယူပြီးတော့မှကေပတ်2ကျတော့ရိုးရိုး general brush ကိုတုံးလိုက်မယ် okay sorry okay brush size ကိုဒီကေပတ်ရဲ့ brush size ကိုနည်းနည်းတီးလိုက်မယ်ပြီးရင်ဖြတ်လိုက်ပါနော်ဒီဘက်မလိုအပ်တဲ့ဟာအာ hard round brush ပဲကျတော့ပြန်ယူလိုက်မယ်နော် okay sorry control z လောက်လိုက်ပါဒီလောက်လောက်ဆိုပါစို့နော်ပြီးရင် brush 2ပြန်ယူမယ်ပြီးရင်နောက်ထပ်လာဆက်လိုက်မယ်နော်ဒီ brush ကိုနည်းနည်းလေးတီးလိုက်မယ်ပြီးရင်ဒီနားလေးမှာတစ်ချက်ထောက်လိုက် okay ပြီးရင်ကျွန်တော်နောက်ထပ် lightning 01ပြန်ယူလိုက်မယ်နော်ပြီးရင်ကျွန်တော်နည်းနည်းတီးလိုက်မယ်ဒီတိုင်းပဲကိုလို့လို့ပါနော်ဒီဖြည့်ပေးလို့ရပါတယ်ဟုတ်ပြီပြီးသွားရင် brush setting ကိုနည်းနည်းလေးပြန်ဒီ rotation လုပ်ပြီးအောင်နော်ဆိုတော့ okay flip ဆိုရင် okay ဒီလိုဆိုပါစို့နော်ပြီးရင်တက်ဆွဲပါ okay တက်လို့ဆိုပါစို့နော်ပြီးရင်ပြန်ဆောင်းပြီးလိုက် flipโอเคဟုတ်ပြီဒီဘက်မှာအဆင်ပြေပြီဆိုပါစို့နော်ဒီဘက်မှာပြန်ဆွဲအောင်ဒီဘက်မှာဆိုရင်ခုန lighting 02ပြန်ယူပြီးတော့မှဆွဲမယ်နော် flip okay ပြီးရင်နည်းနည်းလေးလဲလိုက်နော် okay ကျွန်တော်ဒီလိုဆွဲလိုက်မယ် okay ပြီးသွားရင် okay ခါနော်ဆွဲလိုက်မယ်ပြီးရင်
sorry. Control C. Control Z, Control Z, Control Z. ဒီပုံလေးကိုကျွန်တော်လေးရအစ်စ်မှာဆွဲလိုက်မယ်เนาะပြီးရင်နည်းနည်းဖြတ်ရှာရှိတော့โอเคပြီးရင်ဆွဲလိုက်မယ်ပြီးရင် K ဖြတ်သူယူပြီးတော့မှဒီနားလေးရဟာလေးကိုချက်တော့ဖြတ်လိုက်เนาะဆိုတော့ကျွန်တော်လုပ်ချင်တာဒီဘက်ကဒီအကိုင်းခက်ကနေဟိုဘက်သွားလိုက်တာပေါ့เนาะသူရဲ့ effect ကိုပြီးရင်ဒီမျက်နှာပေါ်မှာကျွန်တော်မထားချင်ဘူးဖြတ်လိုက်မယ်โอเคပြန် layer 5เนาะသူလည်းဒီခန္ဓာကိုယ်ရဲ့အနောက်ကနေဝင်လာတဲ့ပုံစံမျိုးပေါ့နော်โอเคဆောဆောရပြီเนาะအပြင်ကျွန်တော်တို့ layer 6မှာပဲဒီ brush tool ယူပြီးတော့ပြန်ဆွဲမှာเนาะ lighting 0 2ပေါ့2ကိုတုံးပြီးတော့တက်ဆွဲကြည့်ရအောင်เนาะပြီးရင် flip လေးတစ်ချက်လုပ်ကြည့်လိုက်ပြီးရင်ဆွဲလိုက်မယ်โอเคအဲ့ဒါကိုစီရောပြန်တုံးကြည့်လိုက်โอเคပြန်ကိုလိုလိုနော် rotation နဲ့တုံးပြီးတော့မှဖြည့်ပြီးလို့ရပါတယ်ဆိုပါစို့နော် control z ဒီအောက်နာလေးကဲဆိုပါစို့ကျွန်တော်ဒီလောက်နဲ့ရှင်းပြပြီဆိုပါစို့နော်အာ layer 5 day က layer 5 day ကကျွန်တော်ခင်ဗျာသူเนี่ยဒီနားလေးอ่ะဟာအရင်ဒီ brush size ကအရင်ကြီးနေတော့ကျွန်တော်ဖြတ်လိုက်မှာเนาะโอเคတော့လောက်ဆိုပါစို့เนาะဆိုတော့ဒီ lightning effect တွေကို group တစ်ခုအနေနဲ့ဖွဲထားလိုက်မယ်ပြီးရင် RGHD NING ဆိုပြီးတော့မှနာမည်ပေးထားလိုက်မှာเนาะโอเคဆိုပါစို့ပြီးရင်အဲ့ဒီ group ကို double click ခေါက်လိုက်ပါသူရဲ့ဒီ glow effect လေးကိုထည့်ဖို့အတွက်เนาะပြီးရင်ဒီမှာ outer glow ဆိုတာရှိအဲ့လေးကိုအမှန်ချက်ပေးပြီးတော့မှမလိုက်နော်ပြီးရင်ဒီမှာ color ကိုကျွန်တော်အပြာထားလို့ရတယ်ဒါမှမဟုတ်လည်းဒီအဝါရောင်ထားပြီးလို့ရတယ်ဒါမှ effect ကိုကြိုက်တဲ့အရောင်ရွေးလိုက်ပါနော်ကျွန်တော်ကတော့ဒီမှာအပြာနှုတ်ပဲရွေးလိုက်မှာနော်ဟုတ်ပြီသူရဲ့ color number ကဒီလောက်ပါနော်ပြီးရင်အဆင်ပြေပြီဆိုရင် okay နှိပ်လိုက်ပါဒီမှာ opacity မှာကျွန်တော်ကတော့90%ထားတယ်90%ထားလိုက်တယ်ဒီမှာ0ပေါ့နော် noise channel ဟာဒီမှာ size က18ပေါ့နော်ကျွန်တော်ကစားပေးလို့ရတယ်ဒီမှာကျွန်တော်ပြောင်းပေးလိုက်ရင်ဒီ effect ကလည်းပြောင်းသွားတာပေါ့နော်16လောက် okay 16လောက်ထားလိုက်မယ်နော်ဟုတ်ပြီပြီးသွားရင် opacity ကိုဒီနော်ခုနတိုင်းပေါ့နော်90%ထားလိုက်မယ် okay ပြီးရင် okay နေလိုက်ပါ okayဆိုကျွန်တော်တို့ပြီးသလားတော့ရှိပြီเนาะကျွန်တော် logo ကိုပြန်ထည့်ကြည့်အောင်เนาะ logo လာထည့်ပဲဆိုတော့ကျွန်တော်တို့ဒီ folder တွေက red blue logo ကိုကျွန်တော်တို့လာထည့်လိုက်မယ်ပြီးရင်အဲချုံလိုက်မယ်ဒီအပေါ်နှားလေးမှာအလေတော့မှာထားလိုက်မယ်เนาะ okay ပြီးတော့ရင်သူ့ကိုနည်းနည်းပို့ထည့်အောင် stroke လေးထည့်ကြည့်အောင်เนาะဒီသူ့ရဲ့ layer ပေါ်မှာ double click တစ်ချက်နှိပ်လိုက်เนาะပြီးရင် strokeကိုရွေးမယ်ပြီးရင်ဒီမှာ size ကို2လောက်ထားပြီးတော့မှ color ကိုအဖြူထားပြီးလဲเนาะပြီးရင် okay ပေါ့ပြီးသူကို center တကယ်အတိအကျထားခြင်းနဲ့ဆိုရင် control a ကိုတစ်ချက်နေတယ်เนาะပြီးရင်ဒါ selection ဒီပုံရဲ့တစ်ပြင်လုံးကို selection ရလာမယ်ပြီးတော့ရင်ဒီမှာဒီ2 menu bar ပေါ်မှာဒီမှာ align လေးရှိတယ်ဒီ align center လေးကိုရွေးလိုက်ရင်သူ center အတိအကျရမှာเนาะပြီးရင် control d နဲ့ဒီ selection လေးကိုဖြုတ်မှာเนาะဟုတ်ပြီကျွန်တော် logo နည်းနည်းလေးတက်သေးလိုက်မယ်နော် okay ပြီးတော့ရင်ကျွန်တော်တို့နောက်ဆုံးအနေနဲ့ဒီ background color နည်းနည်းအပြာပဲမဟုတ်ဘူးနဲ့ခင်ရပဲနည်းနည်းတန်းနေတယ်ဆိုတော့ကျွန်တော်အပြာပဲနည်းနည်းလေးကျွန်တော်ရောက်တော့ချက်တော့ပြင်ကြည့်မယ်နော်ဆိုတော့သူရဲ့ဒီ hue and saturation setting လေးကိုတစ်ချက်ဒီနားလေးမှာဒီ box လေးမှာတစ်ချက်လောက်click နေလိုက်အဲ့ဆိုရင်သူရဲ့ properties လေးပေါ်လာမှာเนาะဆိုတော့ okay ဆိုတော့ red ကိုရွေးလိုက်မယ်ပြီးရင်သူရဲ့ color လေးတစ်ချက်ပြန်စားပြီးလဲပေါ့เนาะ okay တလားလောက်ဆိုပါစို့เนาะပြီးရင် color ကိုနည်းနည်းလေး
main line เนาะ ตัวเรา ท้าไล่ไหม ปีตัวเย็น จรว ฉลอ Okay ปีตัวเย็น จรว อโปซงหน้ามา เตีย อติตคู ขอวิโรมา กาลาโก อพยายาง ตะเฉ็ด ဖြည့်ကြည့်လိုက်နော် ဖြည့်အောင် order 3 နဲ့ဖြည့်မယ် ပြီးရင် opacity နည်းနည်း show ထားလိုက် ပြီးရင် ဒီမှာ blending mode မှာ တစ်ချက်လောက် ကစားပေးလိုက်နော် color luminosity color လေး တစ်ချက်ယူလိုက်နော် ပြီးရင် ဒီ opacity လေးကို နည်းနည်း touch show လိုက် okay ပြီးရင် ဒီကျွန်တော် ချက်လောက် out ตู้ layer ကို background group ရဲ့ပုံနာလေးမှာထားလိုက်နော် okay အဲ့ဒါဆိုရင် မဆိုးနော် color အနေနဲ့လေးပိုအပြပြကြောက်တာပေါ့နော် okay ဆိုတော့ကျွန်တော်တို့ဒီ energy ဒီစာသားရဲ့ effect လေးကိုတစ်ချက်လောက်ထည့်ကြည့်ရအောင်နော် ဆိုတော့ shadow effect လေးထည့်မယ် ဆိုတော့ သူ့ရဲ့ energy ဆိုတဲ့ layer ပေါ်မှာ double click တစ်ချက်နှိပ်လိုက်နော် ပြီးတော့ရင် drop shadow ကိုယူလိုက်မယ် okay ပြီးတော့ကျွန်တော်ဒီမှာ normal ပဲထားမယ် opacity ကိုတရားထားမယ် ဒီမှာ distance က 20 ပေါ့နော် ပြီးရင် ဒါတွေက 00 ပြီးရင် color ကျွန်တော်အနှစ်ရောင် sorry အနီရောင်ဖြည့်ထားတာပေါ့နော် okay okay ပြီးတော့ရင် okay ပေါ့နော် ဆိုတော့ကျွန်တော်က design ပြီးတော့ပြီဆိုတော့ ဒီ no selection ကိုဒီအပေါ်ဆုံးက layer တစ်ခုမှာ ပြီးထားလိုက် ပြီးတော့ရင် keyboard ပေါ်ကနေ control alt shift e ကိုတစ်ချက်နှိပ်လိုက်ပါ အဲ့ဆိုရင် ကျွန်တော်တို့ဒီအကုန်လုံးကိုပေါင်းထားတဲ့ပုံတစ်ပုံရလာမှာဖြစ်ပါတယ်နော် ဆိုတော့သူ့ကိုကျွန်တော် right click convert to smart object လုပ်လိုက်မယ် ပြီးရင် color လေးနည်းနည်းလေး fine နဲ့ touch လေးလုပ်လိုက်မယ်နော် ဆိုတော့ fader ထဲက camera row ကိုတစ်ချက်ယူလိုက်မယ် okay ဆိုတော့ဒီ box လေးကျလာပြီဆိုရင် ကျွန်တော်တို့ဒီမှာပြင်လို့ရတာက temperature တွေပြင်လို့ရတယ်နော် အစားတော့ကျွန်တော်ဒီ red blue ဘူးကိုကျွန်တော်တို့ပြင်တဲ့အခါမှာ သုံးလို့ပဲ temperature တွေကျွန်တော်တို့အကုန်လုံး ဒီမှာ setting လေးတွေကျွန်တော်တို့ပြင်ပေးလို့ရတယ် okay ဆိုတော့ကျွန်တော်ကဒီမှာ temperature ကိုနည်းနည်းလေးကစားကြည့်မယ်နော် okay minus 6 လောက်ထားလိုက်မယ် ပြီးရင် channel ဟာတွေကျွန်တော်တို့ exposure တွေကစားပေးလို့ရတယ် ဒီထဲမှာကျွန်တော်အများကြီးတော့မကစားတော့ဘူး vibrant လေးကိုနည်းနည်းလေးထားပေးလိုက်မယ် clarity လေးကိုနည်းနည်းလေးကစားပေးလိုက်မယ် ပြီးရင်ကျွန်တော် black ကိုနည်းနည်းထားပေးလိုက်မယ်နော် shadow okay ပြီးတော့ရင်ဒီ fx ဆိုတဲ့နေရာလေးမှာ post crop vignetting ဆိုတာရှိအားလေးကိုကျွန်တော်ဒီ amount လေးကိုဒီဘက်ကိုရွှေ့လိုက်မယ်နော် okay ပြီးတော့ရင် fader လေးကိုဒီလိုကစားလိုက်မယ်နော် ဆိုတော့သူက သူ့ရဲ့ဒီ bound တွေအကုန်လုံးမှာဒီ amount လုတ်ပေးတာပါနော် ဆိုတော့ ကျွန်တော်ဒီမှာ fader ကို 59 ထားတယ် amount ကို 20 ထားလိုက်တယ်နော် ဒါ channel ဟာဒီမှာကစားဘူး ပြီးရင် okay နှိပ်လိုက်မယ် okay ဆိုတော့ကျွန်တော်တို့နောက်ဆုံးမှာ ဒီလို design လေးရလာမှာဖြစ်ပါတယ် ဆိုတော့ဒီအဆုံးအထိကိုကြည့်ပြီးတဲ့အတွက်ကြောင့် အကုန်လုံးကိုကျွန်တော်အရင်ပဲကျေးဇူးတင်ပါတယ် ဒီထဲမှာကျွန်တော်ရှင်းပြနေတဲ့ထဲမှာ machine ရဲ့ဟာတွေရှိရင်လည်း comment ထဲမှာကျွန်တော်မေးပေးလို့ကျွန်တော်မေးလို့ရပါတယ် ဆိုတော့ဒီ video တော့ကျွန်တော်ဒီမှာနားလိုက်တော့မယ် အားလုံးကိုကျေးဇူးတင်ပါတယ် good luck ပါ be safe